အားလုံးမင်္ဂလာပါ ID Motor Blog ကနေကြိုလိုက်ပါတယ်ကျွန်တော်တို့ကားမောင်းရင်ခပ်ပပါဆိုင်ကစင်းအုပ်ထုတ်ဆောင်ပါခွေးနဲ့တွေ့ရင်ရှောင်ပါဗျာကျွန်တော်ဒီနေ့ blog ကဆိုင်ကဝယ်ထားပြီးဆိုင်ကသွားထုတ်မဲ့ blog ဖြစ်ပါတယ်ဆိုင်ကသွားထုတ်မဲ့ blog ဆိုတော့ကျွန်တော်ဝယ်ထားတာက BMW S1000RR ဘာဟုတ်ပါ့ခင်ဗျာအဲ့အိမ်မက်ထဲကအိမ်မက်ထဲကပေါ့နော်အိမ်မက်ထဲကဆိုင်ကအမြဲတမ်းလဲကြားနေရမှာပဲဒီအိမ်မက်တွေကဈေးကြီးရဲ့နဲ့အဲ့ဒီအကြောင်းလေးကိုကျွန်တော်ညီကိုတို့နဲ့ချက်ပြောခြင်းလဲအိမ်မက်တွေကဈေးကြီးရဲ့ဆိုတော့အိမ်မက်တွေကတကယ်ဈေးကြီးလားပေါ့နော်အိမ်မက်တွေကတကယ်ဈေးကြီးလားဆိုတော့အဲ့တော့ကျွန်တော်တို့အိမ်မက်တွေကတကယ်ဈေးကြီးလားဆိုတော့အိမ်မက်တွေကဒီဘယ်လိုပြောရမလဲကျွန်တော်တို့အကုန်ခြုံကြည့်လိုက်လို့ရှိရင်ကျွန်တော်တို့အားလုံးကဒီအခြေအနေအမျိုးမျိုးရှိရယ်ပေါ့နော်အခြေအနေအမျိုးမျိုးရှိရယ်တယောက်နဲ့တယောက်အခြေအနေမတူကြဘူးအဲ့တော့ဒီဘလို့အခြေအနေတွေရှိလဲဆိုတော့ဟိုအပေါ်ဆုံးကနေစပြီးတော့ပြောမယ်ပေါ့နော်အပေါ်ဆုံးကနေစပြောမယ်ဆိုလို့ရှိရင်ဒီအပေါ်ဆုံးအခြေအနေရဆိုလို့ရှိရင်အပူပင်မရှိတဲ့သူတွေရှိတယ်အပူပင်ဆိုတာဘာမှတော့မသိဘူးပေါ့နော်သူတို့လိုချင်တာအကုန်လုံးရမယ်အဲအဲ့လိုလူတွေတော့ကိစ္စမရှိဘူးပြီးလို့ရှိရင်သူ့ထက်အောက်တစ်ဆင့်နိုင်နေဒီအပူပင်တော့ရှိတယ်ဒါပေမဲ့ RK ပေါ့နော် Rich Kid တွေလိုချင်တာရတာပဲပေါ့နော်ဒါပေမဲ့သူတို့မှာအပူဝင်မရှိဘူးဆိုပေမဲ့နည်းနည်းပဲရှိမယ်အဲနောက်ကြတော့ကျွန်တော်တို့ဘယ်လိုလူတွေလဲဆိုတော့ဒီကိုပိုင်လုပ်ငန်းရှိတဲ့သူတွေကိုပိုင်လုပ်ငန်းရှိတဲ့လူတွေကြောက်လဲသူတို့ဥမာအဲခုနလိုမျိုးအဲအိမ်မက်ကဗျာညီကိုတို့ဟိုဟာဒီ BMW S1000 ကမဟုတ်ဘဲနဲ့ Yamaha R6 ထားပါတော့နော် Yamaha R6 ကိုမှ model 2008အမ်မော်ဒယ်2008ဆိုလို့ရှိရင်ကျွန်တော်တို့အရင်ကဒီပေါက်သေးရဘယ်လောက်ရှိမလဲဆိုတော့ဒီ85သိန်းကနေ390လောက်ရှိရှိမယ်အဲ့ဆိုရင်အဲ့ဒီဟာကဒီအိမ်မက်ပေါ့နော်ကျွန်တော်တို့အိမ်မက်ထဲက twin bike ပဲထားပါတော့အဲ့ဆိုလို့ရှိရင်သူတို့ဘယ်လိုလုပ်မလဲဒီဆိုင်ငယ်ရအောင်ဘယ်လိုလုပ်မလဲပေါ့နော်အဲ့တော့ခုနကျွန်တော်ပြောနေတဲ့အခြေအနေထဲမှာကိုပိုင်လုပ်ငန်းရှိတဲ့သူတွေရှိမယ်ကိုယ်ပိုင်လုပ်ငန်းရှိတဲ့သူတွေကအဲ့ဒီဆိုင်ကြီးကသူတို့အိမ်မက်ဖြစ်လို့ရှိရင်လည်းဒီ2လ3လလောက်အလုပ်လုပ်လုပ်ပြီးတော့လို့ရှိရင်သူတို့အဆင်ပြေသွားပြီပေါ့နော်အဲ့ဆိုလို့ရှိရင်သူတို့တို့အဲ့ဒီဆိုင်ကြီးကအလို2လ3လလောက်အလုပ်ကောင်းကောင်းလုပ်လိုက်မယ်လုပ်ပြီးတော့လို့ရှိရင်အဆင်ပြေသွားပြီအဲပြီးတော့နောက်ပြောမယ့်အခြေအနေတစ်ခုကဒီကျွန်တော်တို့လူတွေပေါ့နော်ညီကိုတို့ကျွန်တော်တို့နဲ့တူတဲ့အခြေအနေတူတဲ့သူတွေလည်းအများကြီးရှိမှာအခြေအနေတူတဲ့သူတွေအများကြီးရှိမှာအဲ့ဒီအထက်ကမှဒီကျွန်တော်တို့လိုရိုးရိုးအလုတ်သမားပေါ့နော်အလုတ်သမားဝန်ထမ်းတွေရဲ့အတွက်ကဒီကျွန်တော်တို့ဟိုဆိုင်ကယ်တစ်စီးယူတော့မယ်ဆိုလို့ရှိရင်ဘယ်လိုပြောရမလဲအဲ့ဒီဆိုင်ကယ်တစ်စီးကကျွန်တော်တို့အိမ်မက်ဖြစ်တယ်ဆိုလို့ရှိရင်ဒီဆိုင်ကယ်တစ်စီးရဖို့ကျွန်တော်အနေနဲ့ဆိုလို့ရှိရင်ဟောနော်ဘလောက်လဲဆိုတော့တစ်နှစ်နှစ်နှစ်ပေါ့နော်နှစ်နှစ်အတွင်းမှာအဲ့ဒီ Yamaha R6 2008တစ်စီးတော့ရနိုင်လိမ့်မယ်အဲအဲ့ဒီဟာဘယ်အချိန်နေမှာလဲဆိုတော့ဒီနေစရာစားစရာပူစရာမလိုဘူးအဲ့လိုအချိန်မျိုးမှာကျွန်တော်တို့ဟိုအဲ့ဒီဟာနှစ်နှစ်အတွင်းဆိုတာအဲ့လိုနေရစားရပူရမလို့ကျွန်တော်တို့ပြီးလို့ရှင်ကျွန်တော်ရဲ့အတုံးစိတ်တွေလည်းအရင်မတော့ဘူးပေါ့နော်အဲ့လိုမျိုးဆိုလို့ရှင်တော့ကျွန်တော်တို့ကအဲ့ဒီဆိုင်ကယ်တစ်စီးအတွက်နှစ်နှစ်လောက်ပဲအချိန်ပေးရလို့မယ်အဲ့ဒီလိုမှမဟုတ်ဘူးဆိုလို့ရှင်ရင်ကျွန်တော်တို့နေရလည်းပူရလို့မယ်စားရလည်းပူရလို့မယ်ပေါ့နော်အဲ့လိုဟာမျိုးဆိုရင်ကျွန်တော်တို့9နှစ်ပေါ့နော်အနည်းဆုံးငါးနှစ်ကအနည်းဆုံးသူ့ထက်ပိုကြာသွားတာလေဖြစ်နိုင်ရယ်အဲ့လိုအခြေအနေရှိရယ်အဲ့တော့ခုနကတော့ကျွန်တော်ပြောလက်စားကအိမ်မက်တွေကဈေးကြီးလားပေါ့နော်အိမ်မက်တွေကတကယ်တော့အဲ့လိုတွက်မယ်ဆိုလို့ရှိရင်တော့ဈေးကြီးရယ်ပေါ့နော်အဲ့ဆိုအိမ်မက်တွေကိုဈေးမကြီးအောင်ကျွန်တော်ဘယ်လိုလုပ်မလဲဆိုတော့အဲ့ဒီအိမ်မက်ကိုတိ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 ပြန်ခွဲလိုက်ပေါ့နော်ပြန်ခွဲလိုက်ပြီးရင်က
ျွန်တော်ဒီ Yamaha RC ရမှာလဲစိုင်းကယ်စီးလို့ရမှာမဟုတ်ဘူးအဲကျွန်တော်လှုပ်ချင်တာဆိုလို့ရှိရင်စိုင်းကယ်စီးခြင်းနဲ့စီးခြင်းတခြားစိုင်းကယ်စီးရဲ့ညီကိုရင်းနဲ့သွားလှည့်ခြင်းနဲ့ပေါ့နော်အဲအဲ့ဟာတော့ပဲအဲ့ဟာတော့ပဲဆိုတော့ကျွန်တော် RC မှာလဲအဲ့လိုသွားလို့ရမှာမဟုတ်တခြားစိုင်းကယ်ကြီးလဲသွားလို့ရမှာပေါ့နော်အဲ့တော့ကိုကြိုက်တဲ့စိုင်းကယ်အဲခွဲထုတ်လိုက်မယ်ခွဲထုတ်လိုက်ပြီးတော့ကိုနဲ့လောလောဆယ်အဆင်ပြေမဲ့ဟာကိုဟိုယူလိုက်မယ်ပေါ့နော်အဲ့လိုပုံစံမျိုးလုပ်လို့ရတယ်အခုကျွန်တော်ဆိုလို့ရှိရင်လည်းဒီအဲ့လောက်9နှစ်လောက်ကြီးမဆောင်တော့ဘဲနဲ့အခုကြားထဲမှာကျွန်တော်ပတ်စံတန်းခိုင်းရဆိုလို့ရှိရင်10သိန်းကနေ16သိန်းအထိရှိမယ်အဲ့ဆိုတော့အဲ့ဒီကြားထဲမှာပဲကျွန်တော်ကြိုက်တဲ့ဆိုင်ကယ်ကိုအဲ့လိုရှာလိုက်မယ်ပေါ့နော်အဲ့ဒါဆိုလို့ရှိရင်တော့အိမ်မက်ကအဲ့လိုအရင်9နှစ်လောက်မကြာတော့မယ်လောလောဆယ်အဆင်ပြေမယ်သွားလို့လာလို့ရမယ်ပေါ့နော်အဲ့လိုပုံစံမျိုးပြောင်းလို့လို့ရမယ်အဲဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့တကယ်ပေါ့နော်9နှစ်ဆိုတာအရင်ကြာတယ်အဲ့ဒီအချိန်မှာအဲပြောင်းလဲသွားတာကြီးလည်းဖြစ်နိုင်မှာတော့ဥမာဒီဆိုင်ကယ်ကဥမာအခု85လိမ့်မယ်တန်လို့နောက်ကျအဲຢာကြော်ရင်လည်းကြော်သွားမယ်ပေါ့နော်ပြီးတော့ကျွန်တော်တို့အိမ်မက်တွေဆိုတာလည်းအမြဲတမ်းဒီတိုင်းရှိနေတာမဟုတ်ဘူးဒီခဏကြာလို့ရှိရင်ဒီပြောင်းသွားမဲ့ဟာရှိမယ်ဒါမှမဟုတ်လဲဒီမိသားစုအတွက်ကြောင့်မလို့အဲ့ဒီအချိန်85ဆိုင်90ရှိလို့ရှိရင်လည်းကျွန်တော်တို့ဟိုဟာဆိုင်ကယ်မဟုတ်ဘဲနဲ့ကားပဲဝယ်ဖြစ်သွားလိမ့်မယ်ပေါ့နော်အဲ့လိုအပြောင်းလဲရှိရဲ့အဲ့ဒါကြောင့်မလို့အဲကိုယ်အိမ်မက်တွေရှိလို့ရှိရင်ဒီအရင်ဆုံးပေါ့နော်ခွဲခြားကြည့်လိုက်ပြီးလို့ရှိရင်အဆင်ပြေမယ်ဆိုလို့ရှိရင်အဆင်ပြေတဲ့ဟာကိုအရင်လှုပ်လိုက်ပေါ့နော်အဲ့ဒါကျွန်တော်တို့ကအကောင်းဆုံးဖြစ်လိမ့်မယ်အဲ့ဒီတော့ကျွန်တော်ကတော့အားပေးရပေါ့နော်အဲ့လိုမျိုးဟိုဒီ BMW F1000RR မလို့ဒီဟိုနေရာ H2R မလို့မဟုတ်ဘူးဒီလိုမျိုးကျွန်တော်တို့ဂျားထဲမှာဟိုရွေးရအများကြီးရှိရပေါ့နော်အဓိကတော့ဆိုင်ကယ်စီးရကြိုက်တယ်ဟိုကအဆင်ပြေမယ်ဆိုလို့ရှိရင်အဲအခုကျွန်တော်ပြောသလိုပုံစံမျိုးပဲလုပ်လို့ရမယ်အဲအကြံပေးရပေါ့နော်အဲအဲ့ဒီတော့အဲ့တော့ကျွန်တော်ဆိုင်ကယ်တောက်ထုတ်တဲ့ဘလော့ကိုနောက်တစ်ခုလုပ်ပေးမယ်အဲအဲ့ဒီနောက်ဘလော့တစ်ခုကြာမှာကျွန်တော်ဘာဆိုင်ကယ်ကိုယူရထားလဲဆိုတဲ့ဟာလေးကိုဟိုထပ်ပြီးတော့ဝင်ကြည့်ကြပါဘောနော်အဲပြီးတော့ညီကိုတို့ရဲ့အိမ်မက်တွေကိုလည်းအဲကျွန်တော်လိုမျိုးပဲဒီရှိတယ်အဲ့လိုမျိုးကျွန်တော်လိုပုံစံမျိုးလုပ်တယ်ဘောနော်ဒါမှမဟုတ်အိမ်မက်အတွက်ဘယ်လိုမျိုးစူးစမ်းထားရဆိုတဲ့ဟာကိုတခြားသူတွေအဲဖတ်လို့ရအောင်အားရှိအောင်လို့ကွန်မန့်မှာဝင်ပြီးတော့လဲအဲကွန်မန့်မှာဝင်မှန်းပြီးတော့အကြံပေးပါတော့အကြံပေးလို့ရပါတယ်โอเคအားလုံးပြီးပါကျေးဇူးတင်ပါတယ်